စီပိတ်ထားလို့ရချင်ရမယ်ငါတို့တန်တွေမြင်ကြနေအောင်မှာပဲငါတို့ရဲ့သက်ချုံငိမ့်လို့တွားရင်တွားမယ်ငါတို့တွေများကရထွေးနေအောင်မှာပဲပြည်သူသားအောင်ရှိမှမပြောင်းရတဲ့ဘောပြည်သူသားကြမ်းတဲ့တော်မူတဲ့လူမျိုးစေဖို့စီလို့ချင်တယ်ရှေ့ရကြမယ်ပြည်သူရဲ့သားဒါပြည်သူရဲ့သားပြည်သူသားတော်မူတဲ့လူမျိုးစေဖို့ပြည်သူသားအောင်ရှိတဲ့ကိုမြတ်စေဖို့စီလို့ချင်တယ်ရှေ့ရကြမယ်ပြည်သူရဲ့သားဒါပြည်သူရဲ့သားမြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအန္တရာယ်တွေကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြပါရှင်။ဒီကနေ့နိုဝင်ဘာ29ရက်နေ့ဗုဒ္ဓဖူးနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့ဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းဂျာကာလာတက္ကသိုလ်များမှာရိုဟင်ဂျာကျောင်းသားများတက္ကသိုလ်ဝင်ခွင့်အတွက်တွေ့ဆုံဆွေးနွေးတဲ့သတင်းလိုင်းလင်းပြီးမြို့ကိုပြည်သူ့အုပ်ချုပ်ရေးအဖြစ်အကောင့်ထဲပေါ်သွားမယ်လို့ချင်းမျိုးသားတပ်ဦး CNA ထုတ်ပြန်လိုက်တဲ့သတင်းလေဦးဒေါ်လာရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း4203ဦးထိရှိနေခဲ့ပြီလို့ AAPP ထုတ်ပြန်လိုက်တဲ့သတင်းမိသားစုလိုက်ဒုက္ခသည်ဖြစ်ရုပ်ဖြတ်ပြေးခဲ့တဲ့ချင်းရွှေဟော်လာဝကဝန်ထမ်းတွေကို MNDAA ကဖမ်းမိရမိခဲ့တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်တော်လိုင်းရေးဆန္ဒပြလူထုတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းပါမြို့သားညီညွတ်ရေးဆိုရဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းတွင်းကမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲစီဝေး23/2023ကိုနိုဝင်ဘာလ28ရက်နေ့မွန်းလွဲတနာရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးကိုဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီဖွဲ့ဝင်ပညာရေးဝန်ကြီးဌာနနဲ့ကျန်းမာရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးဝန်ကြီးဌာနတွေကလုပ်ငန်းဆောင်ရွက်ချက်တွေကိုရှင်းလင်းဆွေးနွေးပြောကြားခဲ့ပါတယ်။အဲဒီနောက်တက်ရောက်လာတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်ခက်ခဲများနဲ့ပတ်သက်ပြီးသိရှိလိုတာများကိုဆွေးနွေးခဲ့ကြရာဝန်ကြီးဌာနတည်တည်ရဲ့တာဝန်ရှိသူတွေကပြန်လည်ဖြေကြားခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲကိုပြောင်းစုဝင်ကြီးဒေါက်တာဇော်ဝေဆိုးမှဦးဆောင်ကအမြဲတမ်းတွဝင်များတွဲဖက်အမြဲတမ်းတွဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့ရန်ကုန်တိုင်းတွင်းကမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ဂျာကာလာတက္ကသိုလ်များမှာရိုဟင်ဂျာကျောင်းသားများတက္ကသိုလ်ဝင်ခွင့်ရအတွက်တွေ့ဆုံဆွေးနွေးတဲ့သတင်းမှာဂျာကာလာတက္ကသိုလ်များမှာရိုဟင်ဂျာကျောင်းသားများတက္ကသိုလ်ဝင်ခွင့်အတွက်မြို့သားညီညွတ်ရေးဆိုရပညာရေးဝန်ကြီးဌာန2023ခုနှစ်ဂျာကာလာတက္ကသိုလ်များတက္ကသိုလ်ဝင်ခွင့်ဖြစ်မြောက်ရေးအဖွဲ့နဲ့ရိုဟင်ဂျာစစ်မြစ်ပညာရေးတင်တို့ကြားတွေ့ဆုံဆွေးနွေးမှုကိုနိုဝင်ဘာလ26ရက်နေ့ည8:00 နာရီမှာဗီဒီယိုကွန်ဖရင့်ကတဆင့်ပြုလုပ်ခဲ့ကြပါတယ်တွေ့ဆုံဆွေးနွေးပွဲမှာမြန်မာပညာရေးစနစ်နဲ့သက်ဆိုင်ရာတက္ကသိုလ်ပရဖောင်းများမှတစ်စေဂျာကာလာတက္ကသိုလ်များဝင်ငွေလျှောက်ထားရမှာလိုအပ်တဲ့လှုပ်ဆောင်ရမယ့်အချက်များနဲ့ပတ်သက်ပြီးညှိနှိုင်းဆွေးနွေးခဲ့ကြတယ်လို့ဖော်ပြထားပါတယ်။ဆွေးနွေးပွဲကိုပညာရေးဝန်ကြီးဌာနမှဒုတိယဝန်ကြီးစိုင်းခိုင်မျိုးထွန်းလူခွင့်ရေးဝန်ကြီးဌာနမှဒုတိယဝန်ကြီးဦးအောင်ကျော်မိုးရိုဟင်ဂျာစစ်မြစ်ပညာရေးအသင်းနဲ့ဂျာကာလာတက္ကသိုလ်များဝင်ခွင့်လမ်းညွှန်ဖြစ်မြောက်ရေးအလုပ်ဖွဲ့မှတာဝန်ရှိသူများတက်ရောက်ခဲ့ကြတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။
အခုဆက်လက်တင်ဆက်ပေးမှာကတော့လှိုင်းလင်းပြီးမြို့ကိုပြည်သူ့အုပ်ချုပ်ရေးအဖြစ်အကောင့်ထဲပေါ်သွားမယ်လို့ချင်းမျိုးသားတပ်ဦး CNA ထုတ်ပြန်လိုက်တဲ့သတင်းမှာမြန်မာအိန္ဒိယနယ်စပ်မြို့ဖြစ်တဲ့လှိုင်းလင်းပြီးမြို့ကိုပြည်သူ့အုပ်ချုပ်ရေးအဖြစ်အကောင့်ထဲပေါ်သွားမယ်လို့ချင်းမျိုးသားတပ်ဦး CNA ကနိုဝင်ဘာလ28ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်လှိုင်လင်းပြီးမြို့အခြေဆိုင်အကြမ်းဖက်စစ်တပ်ရဲ့ခလာရ334တပ်စခန်းနေရာကို CNA CDF ထန်တလန် CDS လောက်တူ CDF မတူဘီဘာတာလီယန်2နဲ့ဒေသအခြေဆိုင် CDF အမရာစရှိတဲ့ပူးပေါင်းတပ်တွေကနိုဝင်ဘာလ24ရက်နေ့မှာအပြည့်အပိုင်သိမ်းပိုက်နိုင်ခဲ့ပြီးတမျိုးလုံးကိုထိန်းချုပ်နိုင်ခဲ့တာပါတိုက်ပွဲအတွင်းမှာစစ်ပေးဆောင်ပြည်သူတွေရဲ့အခက်အခဲကိုဖြေရှင်းပေးခဲ့တဲ့ပြည်သူတွေမီဇိုရမ်ပြည်နယ်မှာဒေသခံပြည်သူတွေလူမှုအသင်းဖွဲ့တွေကိုအထူးပင်ကျေးဇူးတင်ရှိတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လှိုင်လင်းပြီးမြို့ကအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်နဲ့ချင်းလန်ကြားပြည်သူတွေနဲ့စစ်ပေးဆောင်ဆက်သွယ်သွားလာမှာ၎င်းတို့စစ်ဆေးရချိတ်ဆက်ဆောင်ရွက်ရမှာ၎င်းတို့လုံခြုံရေးရမဟာဗျူဟာကြတဲ့မြို့ပြဖြစ်ပြီးတော့ပြည်သူလုံခြုံရေးဒေသတည်ငြိမ်ရေးနဲ့တရားဥပဒေစိုးမိုးရေးကအထူးပင်လိုအပ်နေပါတယ်။အဲ့ဒီအတွက်ကြောင့် CNA နဲ့မရာလန်စ်ကောင်ဆယ် CDS မရာကလူထုလုံခြုံရေးဒေသတည်ငြိမ်ရေးနဲ့မြန်မာအိန္ဒိယနယ်စပ်အတွင်းပြည်သူတွေနဲ့စစ်ဖက်ဆိုင်ရာဆက်သွယ်သွားလာမှုအဆင်ပြေရေးကိုရှေ့ရှုပြီးဒေသခံတွေကိုယ်တိုင်ဖော်ဆောင်တဲ့လှိုင်လင်းပြီးမြို့ပြည်သူ့အုပ်ချုပ်ရေးကိုပူးတွဲပြီးဆက်လက်ကောင်ထွယ်ဖော်ဆောင်ရွက်သွားမှာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆက်လက်တင်ဆက်ပေးမှာကတော့လွေဦးတော်လိုင်းကာလအတွင်းကြာဆုံးခဲ့ရသူပေါင်း4203အထိရှိနေခဲ့ပြီလို့ AAPP ထုတ်ပြန်လိုက်တဲ့သတင်းမှာအကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးနောက်အရက်သားပြည်သူတွေကိုတပ်ဖြတ်လျက်ရှိရမှာနိုဝင်ဘာလ28ရက်နေ့ထိစီးရင်နေရကြာဆုံးခဲ့ရသူ4203အထိရှိနေခဲ့ပြီဖြစ်တယ်လို့နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်လိုက်ပါတယ်နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့မှတ်တမ်းပြုချက်တွေအရ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်နိုဝင်ဘာလ28ရက်နေ့ထိဖမ်းဆီးချုပ်နှောင်ခြင်းခံထားရသူစုစုပေါင်း1,915ဦးရှိပြီး၎င်းတို့နဲ့မှာ8,195ဦးမှာထောင်ဒဏ်ချမှတ်ခြင်းခံထားရတယ်လို့ဖော်ပြထားပါတယ်။ပြည်ထောင်ချမှတ်ခံထားရသူတွေမှာ120ဦးကဒေသချမှတ်ခြင်းခံထားရတာပါ။မြက်ကွယ်ဒေသချမှတ်ခံထားရသူ43ဦးအပါအဝင်119ဦးမှာမြက်ကွယ်ပြည်ထောင်ချမှတ်ခြင်းခံထားရတယ်လို့ဆိုပါတယ်။အဲ့ဒီစီးရင်တွေရဒေသချမှတ်ခြင်းခံထားရသူစုစုပေါင်း163ဦးထိရှိနေခဲ့ပြီဖြစ်တယ်လို့လည်းဖော်ပြထားပါတယ်။အာမခံတဲ့လွတ်မြောက်လာသူက24ဦးရှိပြီးပြန်လည်လွတ်မြောက်လာတဲ့အရေအတွက်က9,953ဦးရှိတယ်လို့ဆိုပါတယ်။ဖော်ပြပါကိန်းဂဏန်းရေအတွက်တွေက AAPP မှကောက်ယူထားတဲ့ရေအတွက်ဖြစ်ပြီးမြေပြင်မှာဖြစ်ပွားနေတဲ့ချက်လက်နဲ့ကိန်းဂဏန်းရေအတွက်တွေကယခုထက်ပိုမိုများပြားနိုင်တယ်လို့ဖော်ပြထားသလိုအချက်လက်တွေထပ်မံရယူကောက်ရှိရယူပါကဆက်လက်ထဲသွင်းဖော်ပြထားမယ်လို့ဆိုပါတယ်။အရက်ဖက်ဖွဲ့စည်းရဲ့ခေါင်းဆောင်တွေအရက်သားတွေတက်ကြွလှုပ်ရှားသူတွေတရင်သမားတွေ CDN လှုပ်ရှားနေတဲ့ဝန်ထမ်းတွေစတဲ့နယ်ပယ်တည်တည်ကမြည်သူမစိုးဖမ်းဆီးထိန်သိမ်းတရားစွဲဆိုခြင်းခံထားရတာတွေနဲ့နေဦးတော်လှန်ရေးကာလအတွင်းကြာဆုံးသွားသူတွေရဲ့အချက်လက်တွေကိုသိရှိပါကနိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကိုဆက်သွယ်ဖို့လည်းဖော်ပြထားပါတယ်။ထပ်မံတင်ဆက်ပေးမှာကမိသားစုလိုက်ဒုက္ခသည်အဖြစ်ရုပ်ဖြတ်ပြေးတဲ့ချင်းချွေဟိုကလဝကဝန်ထမ်းတွေကို MNDAA ကဖမ်းမိလိုက်တဲ့တဲ့မှာရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်မြို့ကနေမိသားစုလိုက်ဒုက္ခသည်အဖြစ်ရုပ်ဖြတ်ပြေးတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံချင်းချွေဟောကလဝကဝန်ထမ်းတွေကို MNDAA ကဖမ်းမိခဲ့ပါတယ်။ရှမ်းပြည်နယ်မြောက်တိုက်ပွဲအတွင်းလောက်ကိုင်ဒေသပိတ်မိနေတဲ့ဒုက္ခသည်များဟာရွှေချေမှချင်းရွှေဟုံမှတဆင့်လုံခြုံတဲ့နေရာကိုပြောင်းရွှေ့နေကြတာပါဒီလိုပြောင်းရွှေ့နေသူတွေထဲကနေနိုဝင်ဘာလ29ရက်နေ့ညကအကြမ်းဖက်စစ်ကောင်စီရဲ့ချင်းရွှေဟောလူဝင်မှုကြီးကြပ်ရေးရုံးကတာဝန်ခံ2ဦးနဲ့ဒုတာဝန်ခံ3ဦးတို့ဟာမိသားစုဝင်အပါအဝင်9ဦးနဲ့အတူဒုက္ခသည်ဖြစ်ရုပ်ဖြတ်ပြီးအောက်ပြည်ကိုထွက်ပြေးဖို့ကြံရွယ်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီစေအုပ်စုဝင်တွေဟာချင်းရွှေဟောစစ်စေးရေးဂိတ်ကိုဖျက်ဆီးနေစီမှာ MNDAA ကအရာရှိတဦးကသူတို့ကိုတွေ့မြင်သိရှိပြီးချက်ချင်းဖမ်းဆီးနိုင်လိုက်တယ်လို့အသိပေးထားပါတယ်။ဖမ်းမိထားတဲ့စေအုပ်စုဝင်တွေရဲ့ပြောကြားချက်အရအော်တိုဘာလ29ရက်နေ့က139ခုစစ်စင်ရေးကြီးဖော်ဆောင်လာတာနဲ့လဝကယုံတာဝန်ခံစိုးသက်ချန်ဒုတာဝန်ခံကျော်စောလင်းဝင်းထွန်းနဲ့ဝင်းညိုဦးတို့ဟာမိသားစုများကိုခေါ်ဆောင်ပြီးတရုတ်ပြည်သေးသို့ဝင်ရောက်တိမ်းရှောင်ခဲ့တာပါ
အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြတ်ချေမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ရင်းမပင်မြို့နယ်ရဲ့ရွှေနယ်သေးတပိတ်စစ်ကြောင်းက890ရက်မြောက်အဖြစ်အကြမ်းဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရွှေနယ်သေးတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုင်ဆွဲကအကြမ်းဖက်ဆီယနာရှင်မြစ်ဖြတ်ချေမုံရေးချီတက်ဆန္ဒပြခဲ့ကြတာပါ။ရင်းမပင်မြို့နယ်ရဲ့အောင်လန်လွှင့်မီထောင်းသွင်းတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်လွှင့်မီထောင်းသွင်းတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုင်ဆွဲပြီးအကြမ်းဖက်စစ်တပ်ကြားရှုံးရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။စလင်ကြီးမြို့နယ်ရဲ့အာမတ်တေတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေက132ခွန်လှိုင်းတွေကိုအောင်တပြေနဲ့ကြိုးစိုးဖက်စစ်တပ်ကိုစွန့်ခွာကြပြည်သူရေခွေခိုလုံကြဆိုတဲ့စာသားတွေကိုကိုင်ဆွဲပြီးအကြမ်းဖက်စစ်တပ်ကြားရှုံးရေးဟစ်ကြွေးမှုတွေနဲ့ဆန္ဒပြချီတက်ခဲ့ကြတာပါဒေသခံတော်လှန်ပြည်သူတွေကနေမြေမငြိမ်သက်မှုတွေကြားတွေကပြီးအကြမ်းဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြပါတယ်ဒါကတော့နိုဝင်ဘာလ29ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ Okay, ခုဆိုရင်ကျွန်တော်တို့မန္တလေးခရိုင်တရင်တွေဖြစ်တဲ့အမှတ်3တရင်အမှတ်4တရင်အမှတ်5တရင်နဲ့အမှတ်6တရင်တို့ကရွှေပြည်သိုးကမ်းမေးကိုလွတ်ဆောင်နေပါတယ်အခုဆိုရင်စစ်ကောင်စီအာဏာသိမ်းထားတာ2နှစ်ကျော်လို့3နှစ်ပြည့်တော့မှာပဲဖြစ်ပါတယ်တော်လိုင်းကြီးကလာကြာမြင့်လာတာနဲ့အမျှကျွန်တော်တို့တော်လိုင်းကြီးအဖွဲ့တွေရဲ့ဆွမ်းဆောင်ရည်ရတဲ့တစ်နေ့ထက်တစ်နေ့ပုံမူတိုးတက်လာတာကိုတွေ့မြင်ကြမှာပဲမြေပြင်မှာဆိုရင်စစ်ကောင်စီနဲ့တူတင်ကိုတင်ချနိုင်တဲ့အနေအထားတွေတောက်လာသလိုကျွန်တော်တို့ဝင်းဟင်းမှာဆိုလို့ရှိရင်လည်းစစ်ကောင်စီတပ်တွေကိုတိုင်းအထာတစ်ခုထိချိန်ချောက်ထားနိုင်လာပြီပဲဖြစ်ပါတယ်။ဦးရဆောဦးရဒီကမ်းမိတ်မှာဆိုရင်ကျွန်တော်တို့ရဲ့မြေပြင်စစ်စင်ရေးတာမကဝင်းဟင်းစစ်စင်ရေးနဲ့ပါပူးတွဲလုံးဆောင်နိုင်မှုဒရုန်းတွေပြင်ဝန်းတွေကြီးစောင်းရပုံမလွယ်လာပါတယ်။ I want to say somethingအခုလိုအခြေအနေကြီးရောက်ရှိနိုင်လာတာဟာပြည်သူလူထုရဲ့ထောက်ခံအားပေးထောက်ပံ့မှုတွေကြောင့်လည်းဖြစ်ပါတယ်။ပြည်သူလူထုရဲ့ထောက်ပံ့မှုမပါဘဲဘလို့မှကျွန်တော်တို့ဒီအခြေအနေကြီးရောက်ရှိနိုင်တာမှမဟုတ်ပါဘူးဗျ။ဒါကြောင့်ပြည်သူတွေအနေနဲ့ဒီရွှေပြည်သိုးကမ်းမင်းကိုထဲထဲဝင်ဝင်ပါဝင်ကူညီအားဖြည့်ပေးဖို့တိုက်တွန်းအပ်ပါတယ်။ဒီလို fish wings လေယာဉ်တွေရဲ့ကုန်ကျစရိတ်ဟာတစ်စီးကို330ရှိပါတယ်။လေယာဉ်တစ်စီးစာကိုတဦးတည်းတစ်ဖွဲ့တည်းကလှူဒန်းနိုင်တယ်လို့3ဦးပေါင်းပြီးလဲတစ်စီးစာလှူဒန်းနိုင်ပါတယ်။ drone တစ်စီးစာလှူဒန်းသူများကိုမန္တလေးရွှေပြည်စိုးလေတက်ရဲ့လေရင်ကိုယ်တွေမှာသက်ဆိုင်ရာအလှရှင်အမည်တွေကိုကပီးမှတ်တမ်းထိုးပြီးအောင်မဲ့အပြင်တည်တံ့ဂုဏ်ပြုလက်မှတ်ကိုလည်းပေးအပ်သွားမှာဖြစ်ပါတယ်။မန္တလေးမြို့ကိုမြေပြင်ကနေတောင်ကဝေဟင်ကနေပါစိုးမိုးမဲ့ရွှေပြည်စိုးစစ်စစ်ကြီး Thank you so much. Hello everyone. Thank you so much for having me today. And actually, Tokyo is not strange for me because I have been here for a few times under the different title.
but this is my first trip as NUG, National Unity Government Foreign Minister. I would like to express that the NUG and the people of Myanmar highly value the ties of friendships, mutual understanding, and cooperation that Japan and Myanmar have enjoyed over the course of many years. Taking this opportunity, I would like to share about my trip to Japan briefly. I have met with the deputy speakers of National Diet and members of parliaments and expressed our sincere gratitude for the unwavering support of the National Diet and the people of Japan to the people of Myanmar who are suffering every day at the hands of the military junta. It is also a pleasure for me to be here today to amplify the voice and the aspirations of the people of Myanmar who are suffering and struggling under the brutal military dictatorships. One of the reasons I'm here in Dojo is that to talk about Myanmar current political update and which is carried by the resilience of the people and aspiration of the people for their democratic future. And another reason is to meet and greet with Myanmar diaspora and to appreciate the role that they are playing in this revolution. So actually in the early weeks after the coup, the people of our cities, our towns, our villages and countrysides with one voice, they said no. This rejection of the junta coup is not driven only by the democratic, political and civic activists. It was still nationwide rejections coming from all social and professional groups, civil servants, medical workers, teachers, female textile factory workers, and even rural workers took all streets to protest attempted military coup. The spontaneous and mass-scale rejections of the junta was also generational uprising of our teenagers and students of our Generation Z. Actually, half of Myanmar population is under the age of 30. They have been promising future for themselves during the democratic transitions, and they have been and still are determined not to let military take that future away from them. So this rejection of the junta coup also united the many ethnic groups across my country in unifying vision of the federal democratic state. This rejection and these visions unite us still. It is important to add that people of my country rejected attempted coup with disciplined, non-violent protests and civil disobedience, which led for months. However, the military killed up and intensified violence and brutality by killing unarmed protesters or by arresting thousands of them and severely torturing them in detention centers. We faced choice to either succumb to Min Aung Hlaing's ugly dictatorships and let the country and its people be raped for the enriching of the military elites, or to defend ourselves and our belief in another future, a better future, a future in which the people are sovereign. People of my country made decision to defend themselves against military's war of terror. So that was not decision of one or another political leadership groups. This was collective decision of the whole nation. Now, nearly 3 years on from that coup, I am here to tell you that we have not been crushed and defeated, that we are successfully pushing military from more and more territory, and that we still believe. In fact, we know that Myanmar will be free and the people will be in charge of our own affairs in a decentralized and federal democracy. So out of this confidence has come the resilience that has seen us through decades years of military violence, of airborne assault on our hospital, our schools, of dispositions and murder. The people of Myanmar have been stripped of the protection of law. The military have hanged those
they dislike for no other crime than for the believing in freedom. They choose every day to reject international law and the values of a civilized society. We have endured years of military violence, so that is why now dislocations of more than 2 million people from their homes, and we are still resilient and determined not to give up and confident that we will prevail because we are driven by the will of the people. After ruthless violence, numerous atrocities and crimes, the junta controls actually less than 40% of the rural territory, and very recently it has started to lose the control over the first cities. It faces determined armed resistance across the country. Defections from the military and police are occurring at all levels, a sign of the deep discontent. This military junta does not have control over most of the state's territory. It commands no consent from the bulk of the population. It cannot have any reasonable expectancy of permanence. It has failed every humanitarian and even legal test. The junta cannot even control the spread of human trafficking that is feeding the scam activities that are taking place within Myanmar. So which is NUG one of the first priority even under very difficult circumstance to protect and to address that the transitional crimes and human traffickings and that kind of issues. These crimes are greatly to the detriment of our neighbors and increase the suffering of our people. So, but military attempted coup is now being undone by the people. This is being achieved through our application of policies ordered towards revolutionary change. This includes continuous diplomatic pressure to isolate the junta. It includes cutting the junta from the international sources of revenue upon which its war machines depend. It includes enabling our humanitarian, health, and education services to expand as the junta destroys those human services that it might have used for the good of the people. Above all, we are succeeding through the military actions of our partners, actually ethnic partners in this revolutionary war. As has been made clear in public statements, these offenses are ordered towards eradicating these military dictatorships. This is the aspiration shared by the whole populations of Myanmar. It unites us in one shared purpose. You will all have seen the impact of these latest offensive across our country. Large numbers of junta soldiers are rightly and properly surrendering in the face of these coordinated actions. Those junta troops deceived by Min Aung Hlaing and his commanders will be treated respectfully according to the international humanitarian law. In the same way, we always respect the safety of diplomatic and international humanitarian staff. This is a shared commitment across all of our partners and has been effective in ensuring that UN and INGO staff were able to leave Loikor last few weeks, thanks to the interim Executive Council of Karenni States, which is emerging executive committee, bottom-up emergence of the administrative council based on our control. And with the revolutionary and civil society organization working on the ground, we are substituting and the local administrations in order to bring and make sure the rule of law in our control area. The National Unity Government, in close collaboration with its partners across the states and region, is now delivering as much humanitarian support as we can, and we are also working to build up health and education services in anticipation of increased need. We seek actually your help
from Japan and also, of course, from the international donors and friendly country in this humanitarian response. You have seen renewed call for aid from many parts of our country. We ask the international community to respond immediately to the growing needs of displaced people across Myanmar. While we focus on our life-saving work, we are also preparing for the transition to civilian rule. The principles that inform this transition are laid out in Federal Democratic Charter. We are fighting to achieve an inclusive federal democracy in which sovereignty belongs to the people of each of the states and regions of Myanmar. We are committed to a future in which all people have an equal voice and in which stability, the rule of law, and respect for international treaty replace the Honduras current chaos. Only chance to end this violence and chaos, and in order to bring civilians and democratic rules in my country, is for current Honduras to be removed. This is what we are fighting for, and this is the ground that we are working on, and then they are ready. Actually, military Honduras is ready to fall. The only question is how long it will take for this to happen, and how much more damage and suffering Honduras will be unable to inflict through the passivity and inactions of our friendly and democratic countries. So to raise the voice and to share what is happening on the ground, I'm here to meet with the Japanese government officials, parliamentarians, civil society workers, and civil society organizations and advocacy groups, of course, in the journalists here in Japan. So this is the time for revolutionary change. May Online knows this, and the people demand it, and I'm here to amplify that demand, and your support for the people's cause is greatly appreciated. And thank you so much, and I welcome the question. Thank you. Thank you very much, Thab. ဒီຫນွေဥတော်လှန်ရေးမှာအကြမ်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြမ်းကြုတ်မှုကြောင့်အသက်ပေးခဲ့ရတဲ့ຫນွေဥသူရဲကောင်းတွေများစွာရှိပါတယ်ຫນွေဥတော်လှန်ရေးမှာကိုယ့်ရဲ့ရှင်သွေးတူဒါမှမဟုတ်မိဘတူဒါမှမဟုတ်ကိုယ့်ရဲ့အိမ်တော်ဘက်တူဒါမှမဟုတ်လဲဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုတွေရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်နာကျင်ခံစားနေလို့မပြီးပဲအသက်ပေးခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အဆင်ပြေဖို့ဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲဒီအတွက်ရင်းနှီးပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုယ်စားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံရစ်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဥတော်လှန်ရေးအောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ຫນွေဥသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသည့်ပါဝင်ပေးကြဖို့အတွက်သူဖိတ်ခေါ်ပြစီရှင်တော်လှန်ရေးအတွက်အသက်ပေးလှူခဲ့တဲ့ຫນွေဥသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံရစ်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဥသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နေဆိုရင်တော့ www.facebook.com/Our Spring Heroes Facebook page ကနေတစ်ဆင့်တိုက်ရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြို့တော်လိုင်းရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းရေးအောင်တဲ့နေ့ NUG ကဘွန်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်ရည်သူမိသားစုတွေရဲ့လက်ထဲရောက်အောင် PVTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များ
ကျန်ရည်သူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးစက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်တော်လန်ရေးကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေလည်းရှိနေမှာအသေးကြပါပဲတော်လန်ရေးအတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှောက်အောင်ပါအားလုံးရဲ့တောင်းပါကြီးတော့ဘုံအောင်ပါလုံခြုံလွတ်လပ်ခြင်းကိုဉာဏ်မျိုးသူတိုင်းအတွက်အကာအကွယ်ပေးမဲ့ခေတ်သစ် Digital ပြည်သူ့ဘဏ်မြန်မာကျပ်အပြင် US ဒေါ်လာစင်ကာပူဒေါ်လာဖိုင်းဘတ်တွေကိုပါအနှံပြီးနှစ်စဉ်အတူရရှိနိုင်တဲ့ဘဏ်ကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမဲ့မြန်မာနိုင်ငံအတွက်ပထမဆုံးသောငွေကြေးစနစ်စုံနေတဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ Web Application ကတစ်စင်စိတ်ကြိုက်စီမံအသုံးပြုချင်ပါသလားငွေသွင်းငွေထုတ်ဖို့နိုင်ငံအနှံ့မှာခန့်အပ်ထားတဲ့ Relationship Manager များကိုဆက်သွယ်နိုင်တဲ့အပြင် Crypto ငွေကြေး USDT နဲ့တိုက်ရိုက်ငွေဖက်နိုင်ပါပြီအခုချက်ချင်းပဲຫນွေဥပန်အကောင့်ဖွင့်ဖို့စီးရင်ပေးထားလိုက်ပါတော့နော်ဟုတ်ကိုကြီးကျွန်တော်စကားမှာဆက်ရှောင်နေတအားများလာတယ်စေးဖို့လိုနေပြီအားစိတ်မပူနေရတယ် STP ပန်ရှိတယ်အရမ်းမြင်တယ်ငါကူလွှဲလိုက်မယ်လုံလဲလုံကြုံတယ်အမကန်ချက်လည်းရှိတယ်ဖာရီဇင်ပွဲလေးပြီးသွားပြီဆရာမကြီးကလေးတွေကျောင်းဆောင်တွေစောက်ဖို့တော့ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လက်လက်ဧကန်ຫນွေဥပန်တော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစလို့တမိသားစုတရက်ကွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူပြောပြပေးခြင်းပါတယ်။တော်လန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစင်စက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်။ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်။ဥပမာပြည်သူ့အစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်။ဒေသအတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းတွေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စည်ရင်းကိုကြိုတင်ပြုစုထားရပါမယ်။ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူ့အစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်။ရွှေပြောင်းဖို့အတွက်သယ်ယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအနည်းဆုံး2ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်။လုံခြုံရေးအရလမ်းကြောင်းတွေကိုရှုပ်ဝက်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်။
တဦးတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေစေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခါချိန်မှာကိုနဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်းငွေသားဘဏ်ကတ်စေဝါ power bank radio ရေနဲ့ကြာရှည်ခံအာဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဦးသူနာပြုဆေးနဲ့ဆေးပစ္စည်းတစ်တာနိုင်မီးချစ်ဖျောင်းနိုင်ခြင်ဆေးဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်းရေးသုံးပစ္စည်းတွေကိုလည်းအစင်သင့်စုဆောင်းထားရှိရပါမယ်။တော်လိုင်းရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေထိစက်နယ်မြေတွေပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခိုစရာနေရာတွေဘုံခိုခြင်းတွေနဲ့ကရုတ်ခြင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်။တိုက်ပွဲတွေစတင်လာပြီးဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်နက်ကင်ဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတင်းရှောင်ဖို့လိုအပ်ပါမယ်။အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရက်နဲ့ဆန့်ကျင်ဘက်နေရာကိုတင်းရှောင်ရပါမယ်။ကြီးစံလာရရက်နဲ့လွတ်ရနေရာမှာနေကြရမယ်။ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အဦဒါမှမဟုတ်လုံခြုံတဲ့ကရုတ်ကျင်းတွေပုံခိုရပါမယ်။အကယ်လို့ကိုကပြင်ပမှာရောက်ရှိနေတယ်ဆိုရင်တစ်ပင်တွေထူထပ်တဲ့ကြီးကွယ်ရာရှိတဲ့နေရာတွေမှာပုံခိုရပါမယ်။မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent pen နဲ့ဖြစ်စေလက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်။အခြေခံရှေးဦးသူနာပြုနည်းလမ်းတွေကိုလေ့လာသိရှိထားဖို့ကြိုးစားသင့်ပါတယ်။လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစေတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းမရှိဘဲကင်တွယ်တာစူးစမ်းတာတွေမလုပ်ကြပဲဝေးရနေရမှာနေကြဖို့လိုပါတယ်။မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်။မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာရင်းနှီးစွာနေထိုင်တာအကောင်းမြင်ဝါဒအကျွေးတွေနဲ့နေထိုင်တာစတဲ့အလေးကျင့်တွေကိုပြိုးထောင်ကြရပါမယ်။အရေးတော်ပုံမုတ်ချအောင်ရမည်ရှမ်းပြည်မြောက်ပိုင်းကိုကန့်ဒေသကုန်းကျန်းမြို့နယ်အတွင်းမှာအကြမ်းဖက်စစ်တပ်ကနှစ်ပေါင်း40ကျော်အခိုင်အမာတပ်ဆွဲထားတဲ့တပ်ရင်းကအလံဖြူထောင်ပြီးလက်နက်ချအလင်းဝင်လာတယ်လို့ MNDAA ရဲ့ပြောရေးဆိုခွင့်ရှိသူလီကျောင်းဝင်းက PVTV ကိုပြောပါတယ်။ဟုတ်ကဲ့28ရက်နေ့မှာဒီကုန်းကျန်းကိုကျွန်တော်တို့သိမ်းပိုက်နိုင်ခဲ့ပြီးဒီအဲ့မှာအခြေချတဲ့ခါလာရ1-5လဲကျွန်တော်တို့စီအလင်းဝင်လာခဲ့ပြီပေါ့နော်။အလံဖြူထောင်ပြီးလက်နက်ချအလင်းဝင်လာတဲ့ခလာရ115တရင်ကနိုဝင်ဘာ28ရက်မနေ့ကအလင်းဝင်လာခဲ့တာဖြစ်ပြီးတော့တရင်လိုက်လက်နက်ချအလင်းဝင်လာတဲ့ဒုတိယမြောက်တရင်လည်းဖြစ်လာခဲ့ပါတယ်။ကုန်းကျန်းစကန်ကို1960ကျော်ကလေးကအကြမ်းဖက်စစ်တပ်ကထိုးဖောက်ဝင်ရောက်ခဲ့တာဖြစ်ပြီး1992ခုနှစ်နောက်ပိုင်းမှာကိုကန့်ဒေသမှာတိုက်ပွဲတွေဘလောက်ဖြစ်ဖြစ်ကုန်းကျန်းစကန်ကိုအခိုင်အမာတပ်ဆွဲခဲ့တာလို့လည်းလီကျောင်းဝင်းကပြောပါတယ်။ကုန်းကျန်းစကန်ကိုသိမ်းပိုက်ရရှိမှုက MNDAA ရဲ့တမိုင်းဝင်အောင်မြင်မှုဖြစ်တယ်ဆိုတာနဲ့အဲ့ဒီအခြေအနေကိုကြည်တာနဲ့အကြမ်းဖက်စစ်တပ်ရဲ့ပြိုကွဲမှုကိုတွေ့မြင်နိုင်တယ်လို့လီကျောင်းဝင်းကပြောပါတယ်။မနေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းမှာအကြမ်းဖက်စစ်တပ်ရဲ့တရင်69ကတရင်မှုကိုအရှင်ဖမ်းဆီးရမိခဲ့သလိုတရင်9တရင်မှုကိုပြစ်ခတ်ချေမှုန်းခဲ့တယ်လို့ကိုကန့် MNDAA ကဒီနေ့မနက်မှာထုတ်ပြန်ပါတယ်။သိမ်းပြီးနောက်မှာတော့စစ်တပ်ပိုင်တဲ့လုပ်ငန်းတွေကိုတပိတ်ဖောက်ကြဖို့တော်လိုင်းအင်အားစုတွေကလှုံ့ဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ဖောက်ကြပါတယ်။ဥပိုင်ကထုတ်တဲ့မြန်မာဘီယာရောင်းအားဟာ46%ထိုးကျသွားတယ်လို့2021ခုနှစ်မေလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ဖောက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တပ်ဖြတ်တာတွေရော့နေသွားနိုင်တယ်လို့ RFA ကိုပြောပါတယ်။စစ်တပ်ထုတ်မြန်မာဘီယာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်ပိုင်ရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့စိုင်ပိုင်ရှင်တွေစီကနေစုံစမ်းသိရပါတယ်။စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပေးမဲ့လဲကိုပိုင်ဈေးကွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်။အဲဒီထုတ်ကုန်ပစ္စည်းတွေဘယ်သူတွေစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်။ပြည်သူလူထုပဲတုံဆွဲတာဖြစ်တယ်။
ပိုးဘူးပေါ့ဗျာမပိုးရင်မစားရရုံပဲရှိတာပေါ့ဒါပဲရှိပါ ဘန္နာရေးစက်မျက်နှာဘန္နာရေးတိုက်ပွဲဟဲ့လို့ပြောရင်ဒီနေ့အချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့စက်မျက်နှာကြီးတစ်ခုဖြစ်တယ်နော်ဖက်စစ်ဝင်ငွေဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်နေကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ဖီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုထိအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နေလမျိုးစုံတုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုန်စီနဲ့ဝန်ဆောင်မှုများကတော့အောင်ပါလိမ့်စစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်သူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်း၅လိုင်းနဲ့တပ်ပိုင်းနဲ့နမ်းမြိုင်နဲ့ရွှေဖြူတစိမ့်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှာလည်းမတဲခိုခြင်းဖြစ်တပိတ်မှောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမြစ်တာရက်ခံလိုက်ရပါတယ်ခင်ဗျာဘူးတပိတ်အယူတိုက်စဲမဲ့ဘူးတပိတ်အယူတိုက်စဲမဲ့ဘူးတပိတ်ဘာလို့စစ်တပ်နဲ့ဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တပ်ကိုတဆိုးရှည်အောင်လုပ်နေတဲ့ဒီသွေးစွန်းငွေမှန်သမျှကိုလူထုအားနဲ့တိုက်ခတ်မယ်ကျောင်းသားရေးအတွက်လိုအပ်နေတဲ့ဘန္နာရံပုံငွေစနစ်တွေကိုပြည်သူအားနဲ့တည်ဆောက်ကြရမှာဖြစ်တယ်ပြည်သူလူထုအပါဝင်တဲ့ဘယ်ဒေါ်လာရေးကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဒေါ်လာရေးကြီးမှာယနေ့အချိန်ကြီးအောင်တော်လှန်ရုန်းကန်နိုင်နေတာဟာပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုပြည်သူလူထုရဲ့ကူညီမှုတွေကြောင့်ပဲဖြစ်ပါတယ်ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူးပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဝိုင်းကော့လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်တို့ရဲ့ຫນွေဥပံမှာပါဝင်ပူးပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ခက်စစ်စီးပွားစက်ကြီးရဲ့ပြည်သူဘက်ကစတင်လိုက်ပြီးစစ်တပ်ထုတ်ကုန်လုံးရဲ့အောင်နိုင်စီးပွားအားမတွေ့ကျဲတာချေကန်တော်လည်းရေးပဲအဲ့ဒါချေကန်တော်လည်းရေးပဲဝိုင်းကော့ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုန်စီနဲ့ဝန်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်အောင်ပါလီတီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်သူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်း၅လိုင်းနဲ့တက်ပိုင်နဲ့နမ်းမြိုင်နဲ့ဖီဖြူတစိမ့်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှာလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရပ်ခံပါတယ်ခင်ဗျာဖက်စစ်ဝင်ငွေဖြတ်တော့ပြည်သူဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တာပြည်သူဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူဘဏ္ဍာတိဆောက်ရေတော့ပေါ့စစ်ကောင်စီရဲ့ထုတ်ကုန်တွေကိုစစ်ကောင်စီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးဆွဲတဲ့ရှောင်ကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးဆွဲတဲ့ရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမို့ပြည်သူတွေပါမနိုင်မဲ့ပွဲမို့စီးလုံးကြပါအားတင်းကြပါတော်လန်လန်လေးလွင့်ကြထူးကြဘူးမိတ်တိုင်းပဲစင်ကလွဲကြတော်လန်လန်လေးလွင့်ကြထူးကြဘူးမိတ်တိုင်းပဲစင်ကလွဲကြနားလေဒီလိုစောကဒီလိုဝိုင်းရတဲ့ဘူးဆိုတာတဲ့အချိန်မှာအဖေမှငုံတုတ်ကြီးထိုင်မှာအဖေတို့ထိုင်နေမှာဒီလိုပြုံးငွေလောက်တာတော့အဖေဒီမှာညီမလေးဆိုဒီလိုကိုဝင်ဆောင်ရင်းနဲ့မပေါ်မပါနဲ့ဒီလိုခံစားရလိမ့်မယ်ဒီမှာတွေ့နေမတော့ဒီလိုဖြစ်ဆုံးမှုနဲ့တွေ့မယ်လို့ဒီမှာနားလုံးလည်းမတွေ့ဘူးပါဆက်လေးဖွာတယ်သူမေးတိုင်းဆက်လေးကြီးဖွာတယ်ဖွာပြောလို့ရှင်ဆက်လေးမီတက်လို့ရှင်ပေါင်တွင်းသားတွေအဲ့လိုမျိုးသူဖိချေပြီးတော့တက်ငယ်ပါလို့ပဲပြောရမယ်ပေါ့နော်အဲ့ဟာကိုခြေဖနှောင်းနဲ့နင်းပြီးတော့ဒီလိုမျိုးခြေတယ်အဲ့ကောင်ကကျွန်တော်ဘောင်းမီချော့ပြရတယ်သူဟာကိုကြောမျက်နှာရှိမှရမ်းပြရတယ်6တင်မင်းကြိုက်တဲ့ဟာတွေမှာကြီးဆိုပြီးအဲ့လိုမျိုးပြရတယ်သူပါရိုက်တာဒီလိုမျိုးတစ်ချက်ချင်းစီရိုက်တာမဟုတ်ဒီလိုစုံရိုက်တာဘေးနားမှာအစအဖဖို့ရှိတယ်ညီမရှိထိုင်နေရကြတော့ဒလန်ရှိတယ်သူမေးလို့ညီမအဲ့လိုမျက်လုံးလှန်ပြီးတော့သူ့ကိုကြည့်လိုက်တာအဲ့လိုလှန်ကြည့်ရမလားဆိုပြီးတော့ပါးကိုရိုက်ထက်လိုက်တာညီမဆိုလဲထွက်သွားပဲဘေးနားဗျူဟာမှုကကြညီမကိုတနတ်ဒင်နဲ့ထပ်ထုတယ်ထုတော့သမီးဘာလုပ်လို့လဲလို့နင်းဆောက်ချိုးမပြေလို့ငါလုပ်တာတဲ့နင်ကတဲ့ဘာလုပ်ချင်လို့လဲတဲ့ဒီမှာတနတ်မြင်လားတဲ့လက်ညှိုးတစ်ချက်ကိုရင်နင်းသေသွားလိမ့်မယ်နော်တဲ့ဟိုအားကစားလုပ်တဲ့ဟိုလက်သီးကော်လက်သီးလိုမျိုးအဲ့သူတို့လက်အိတ်ဝတ်ထားတယ်အဲ့နဲ့ညီမကိုထပ်ထိုးပြန်အောင်တားရဲ့မိန်းမဘာတူလဲဆိုပြီးတော့မေးမြန်းပြီးတော့ကျမကိုအိမ်မာတွေကပါးတွေနားတွေချတယ်သပင်ဆောင်းဆွဲတယ်ပြီးတော့အဲ့အချိန်မှာကျမသားအငယ်လေးကငငယ်လေးပဲရှိသေးတဲ့အချိန်ကျ
အကြီးကောင်လေးဆို9နှစ်ပဲရှိတယ်ဒါပေမဲ့ကျမကိုအတင်းဆွဲပြီးတော့ခေါ်ရတယ်ခေါ်ရပြီးတော့ရောက်ွက်ရုံမှာကျမကိုစစ်ဆေးတယ်ဟိုနေဖြစ်တယ်ပြီးတော့ကျမကလေးတွေလည်းအရန်ကြောက်နေတယ်ပြီးတော့ကလေးတွေကိုလည်းတနက်နဲ့ကျမသားအကြီးကောင်လေးဆိုရင်တနက်နဲ့6ပြီးတော့မေးမြန်းတယ်ပေါ့နော်ဘာမဟုတ်တဲ့ဟိုအရာရှိမဟုတ်တဲ့စစ်သားရကျမကိုဝင်ရိုက်လိုက်ဟိုဘက်ကဝင်ရိုက်လိုက်ပြီးတော့သူတို့နဲ့ပတ်သက်တဲ့အဖွဲအစည်းတစ်ခုပေါ့နော်လူတွေကလည်းကျမကိုရိုက်တယ်စောင့်ကန်တယ်ပေါ့နော် CNN သတင်းဌာနမှာနောက်ဆုံးတပိတ်ဆိုပြီးပါလာခဲ့တယ်အဲ့ဒီမှာဒီတပိတ်ကိုဘယ်သူဆောင်နေတာလဲပေါ့နော်ဆိုပြီးတော့ကျမတို့သူတို့အသေးလို့ချင်းလာတယ်ပေါ့နော်စကြောကြီးရောက်တဲ့အမျိုးသမီးတိုင်းကအဲ့ချိန်မှာကျမနာမည်ကိုသူတို့အရန်မေးတယ်မေးပြီးွားလို့ရှင်မသိဘူးဆိုရင်တော်တော်နှိပ်စက်တယ်ဘယ်လောက်ထိအောင်နှိပ်စက်လဲဆိုလို့ရှင်ဟိုအမျိုးသမီးမိမကိုပေါ့ကြွကြွအိတ်ကိုမီးရှို့ပြီးချတာမျိုးတွေထောင်ဝကျင်းတဲ့ခါကျတော့လှမ်းစရာနေရာမရှိဘူးမရှိတဲ့ခါကျတော့ကိုယ့်ဥပစာကိုရက်တောင်ခတ်ပြီးတော့ဝက်ကတာအဲ့ဒီထမိန်လေးအိမ်နေပေါ့ရက်တောင်ခတ်ပြီးဝက်ရတာထမိန်တစ်ထဲကို6ဖို့ရက်တောင်ခတ်ရတယ်ဆိုတာစဉ်းစားကြည့်လက်တွေကိုပြောက်မတတ်ပဲအချုပ်ထဲမှာအရက်20လောက်ထားတယ်ထားတဲ့အချိန်မှာအဲ့လိုပဲမူးလာပြီဆိုရင်ဒီဖုန်းတွေလည်းတင်ထားတော့ဖုန်းထဲမှာလည်းရှားလို့မတွေ့ဘူးလေမတွေ့တော့ယောက်ျားကိုခေါ်ပေးယောက်ျားကိုခေါ်ပေးရင်နင့်ကိုလွတ်ပေးမယ်အဲ့တော့ကိုကလည်းအဆက်အသွယ်မရှိပါဘူးကျွန်မလိန်လည်းမပြောပါဘူးအမှန်တိုင်းပြောတာပါအဲ့ဒါလည်းမရဘူးအဲ့လိုမူးလာပြီဆိုရင်12နာရီတစ်ချက်ဆိုပါးတွေနားတွေရိုက်တာပဲဆိုအဲ့ဒီအချိန်ကဆိုအရန်တွေသွေးပြက်ပြီးတော့လေဟိုပြောမယ်ဆိုရင်သွေးတွေတောင်ဆဲတယ်လုံးဝအယုတ်တူပဲပျော်နေတာလေပြန်ညင်နေtelevision PVTV ရဲ့ပြည်သူ့စီးပွားရေးကပြောပါမယ်။ဟုတ်ကဲ့28ရက်နေ့မှာဒီကုန်းချမ်းကိုကျွန်တော်တို့တင်ပိုင်နိုင်ခဲ့ပြီးဒီအဲ့မှာအခြေချတဲ့ခါလာရတင်းနဲ့ငါလဲကျွန်တော်တို့စီအလင်းဝင်လာခဲ့ပြီပေါ့နော်ဒီတိုက်ပွဲအခြေအနေတို့လူအရေးအတွက်ရယ်လက်နက်အရေးအတွက်ရယ်ဒါတွေတော့ကျွန်တော်တို့စည်ရင်ပြုစုနေသေးပဲရှိနေပါသေးရဲ့ဗျဒါအခုလောဆယ်ကျွန်တော်လည်းအသေးစိတ်မသိရသေးဘူးအကယ်၍ကျွန်တော်အဲ့စည်ရင်ပြုစုတာတွေပြီးသွားရင်တော့ကျွန်တော်သတင်းပုံစံနဲ့ထုတ်ဖော်တော့မှာပါကုန်းချမ်းစခန်းတော့ဒါတမိုင်းဝင်စခန်းကြီးတစ်ခုဖြစ်တယ်ပေါ့နော်ဒီ1960ကျော်ကလေးကသူတို့စစ်ကောင်စီတို့ကဒီကုန်းချမ်းနေရာကိုသူတို့ကထိုးဖောက်ဝင်ရောက်နိုင်ခဲ့တယ်ပြီးတော့ဒီ1992ခုနှစ်မှာဒီကုန်းချမ်းစခန်းကုန်းကြီးကိုသူတို့ကအခိုင်အမာတည်ဆောက်နိုင်ခဲ့တယ်ပေါ့နော်ပြီးတော့ဒီ1992ခုနှစ်နောက်ပိုင်းမှာဒီကိုကန်တီနာမှာတိုက်ပွဲတွေဘလောက်ပဲဖြစ်ဖြစ်သူတို့ကကုန်းချမ်းကိုခိုင်မာထိန်းချုပ်ထားနိုင်ခဲ့တယ်ဆိုတော့ဒီအခုဒီနှစ်ပေါင်း40နီးပါးခိုင်မာတည်ဆောက်ခဲ့တဲ့စခန်းကုန်းကြီးအခုဒီကျွန်တော်10 operation ချင်းမှာလက်လွတ်ဆုံးရှုံးခဲ့ရတယ်ဆိုတော့ဒါသမိုင်းဝင်ကျွန်တော်တို့အတွက်သမိုင်းဝင်အောင်မြင်မှုနောက်တစ်ခုပေါ့နော်လို့ပြောလို့ရပါတယ်ဗျပထမတစ်ခုကတော့ဒီကွန်းလုံးပေါ့နောက်တစ်ခုကတော့ဒီကုန်းချမ်းလို့ပြောလို့ရပါတယ်ဗျဒီအခြေအနေကိုကြည့်ချင်းအားဖြင့်လဲစစ်ကောင်စီရဲ့အတွင်းပိုင်းမှာဘယ်လောက်ထိပြိုကွဲနေပြီလဲဆိုတာကိုလည်းကျွန်တော်တို့တွေ့မြင်နိုင်ပါတယ်ဗျနော်2023ခုနှစ်အောက်တိုဘာလ10ရက်နေ့မှာဖြစ်ပွားခဲ့တဲ့တိုင်းစာဖြစ်စဉ်အတွက်ကျွန်တော်တို့အမတန်ဝမ်းနည်းရပါတယ်မစီကြီးရဲ့အတွက်နံပါတ်အတွက်လက်ရကုန်းအတွက်လိုက်စာကစစ်ဆောင်စကန်တွေအတွက်ပေးဆက်ခဲ့ရတာတွေကကျွန်တော်တို့ရောခမည်းတော်မှာပါတာဝန်ရှိပါတယ်စစ်အာဏာရှင်တွေရဲ့နှိမ့်နှိမ့်မှုတွေကြားရကနေအများဆုံးလွတ်မြောက်အောင်ကျွန်တော်တို့ခမည်းတော်တွေကစူးစမ်းရမှတာဝန်ရှိပါတယ်ကျွန်တော်တို့နောက်ထပ်တာမျိုးအချစ်ခံလို့မရဘူးကျွန်တော်တို့ရဲ့ကလေးငယ်ကျွန်တော်တို့ရဲ့အာဇာနည်တွေကျွန်တော်တို့ရဲ့အနာဂတ်တွေကျွန်တော်တို့ရဲ့နေရဒေသတွေပေးဆက်ခဲ့ရတာလေကျွန်တော်တို့ပြည်ယူကြဖို့အကောင်းဆုံးကိုယ်တိုင်ရွေးချယ်ရမယ့်အချိန်ကိုရောက်နေပါပြီ
တို့အိမ်တွေတို့မြို့တွေ တို့လမ်းတွေ တို့ရဲ့ကြော်စရာအတိတ်တွေတို့တွေရဲ့အနာဂတ်တွေမှာ အနာရှင်စနစ်ဆိုတာဘယ်တော့မှမရှိရဘူး ခင်ဗျားတို့ကထောက်ဖို့အင်အားပဲပေးပါ ကျွန်တော်တို့ကတက်တက်ပြီးပြီးပြန်ပေးပါမယ် ဒီခါတော့အတီပြောမယ်ဗျာညဆိုကျွန်တော်နဲ့မျက်နှိုးအေးနဲ့ဒူဒူအိပ်ပါတယ် I don't care if you don't like me, because you know who does like me? My mom. My mom likes me. Mom, do you like me? Honey, I love you. အိတ်တယ်ဆိုတော့ तू ကလည်းသူ့အိတ်ရာ तू အိတ်ကျွန်တော်ကလည်းကျွန်တော်ဂရမ်ပေါ်မှာစောင့်ချုံကွေးပေါ့ဗျာညတိုင်းကလည်းအဲ့လိုပါပဲ तू လည်းညဆိုအိတ်ကျွန်တော်လည်းညဆိုအိတ်တာပဲလေအိတ်တဲ့နေရာကတော့မတူတာလေးတစ်ခုပါပဲအခုလဲအင်ဒိုဘက်မှာလဲသတင်းထုတ်တယ်နူဂျီက EROSD စစ်ခွေးအဖွဲ့တွေနဲ့တွေ့တဲ့အင်ဒိုကပြောတာမှားလားဆိုတော့မမှားဘူးပေါ့အဲ့ဖွဲ့တွေအားလုံးကသူနဲ့တွေ့တာဟုတ်တယ်အတူတူတော့မဟုတ်ဘူးတီးခြားစီတွေ့တယ်တဖွဲ့ကဘာပြောတယ်ဆိုတာလဲကြံဖွဲ့ကဘာမှမသိရအောင်အကုန်မျက်နှာစုံကြီးတွေ့ဆုံပြီးဆွေးနွေးကြတာလဲမဟုတ်ဘူးအဲ့ဒါကိုကျွန်တော်နဲ့မျက်နှာအေးနဲ့တူတူဖက်အိပ်ပါတယ်ဆိုပြီးတထစ်ချဆွတ်ဆွဲပြောလို့ဘယ်ဖြစ်မလဲအာနာစရာကြီးပေါ့ဟုတ်မှာမဟုတ်တာဘူးအဲ့ဒါပဲမလဲရှုပ်လောက်တာကအင်ဒိုသူခမမှာလဲအန်ဆန်ကျဲလုံနေတော့မြမအရေးတွေ့ဆုံဆွေးနွေးရေးအတိုင်းတာတစ်ခုအောင်မြင်ပါတယ်ဆိုတာပြဖို့ကလိုးနေပြီကိုသူ့ရှိကကြောင်းကောင်းတော့ဟွန်ဆန်လို့ထက်ကိုစွမ်းနိုင်ခဲ့တယ်ဆိုတာ तू ကပြကျင်တာတွေ့လိုက်တဲ့သူတွေနဲ့တွေ့ခဲ့ပါတယ်ပေါ့ဒါကိုပြကျင်တာအဲ့ဒါကြောင့်အခုလိုတရင်ကထထုတ်တော့ဟိုးဖွားကောင်လေးအကြိုက်တွေဖြစ်ကုန်တာပေါ့နူဂျီကစစ်ခွေးတွေနဲ့အရေးအရာလုံနေပြီပရူပလဲလုံနေပြီသွေးကြွေးမှာဆွေးနေစရာပြောစရာမရှိပါဘူးလုံစရာမရှိပါဘူးဆိုပြောထားပြီးအပြောတစ်မျိုးအလုပ်တစ်မျိုးစလာနေပြီပေါ့မလီကောင်းညသေးရလားဆိုပြီးနက်တန်နှော့ပြီးတော့မှအမေမင်းဘာဖြစ်တယ်ညာဖြစ်တယ်ဘာဘူးညာဘူးနဲ့လက်မောင်းလက်ယုံတန်းပြီးတော့မှဒိုင်မင်10မျိုးဗျိုင်းတူဝိုင်းထိုးကုန်ရလေရဲ့ဗျာအဲ့လောက်အားလာနေကြလို့ရှင်လဲ1127ဘက်ကိုလှည့်ကြပေါ့တလားပြေနောက်တစ်ဆင့်တက်မရဲဗျာဗိုလ်တပ်ဘူးကျင်ဆိုးအတွက်ကတော့မယနာခေါင်းလောင်းထိုးတံပဲပြီးခဲ့တဲ့တလားနဲ့တဲ့တော့မှခေဝင်းကကြည်လူလူဖြစ်နေတာနောက်တစ်လိုင်းဆိုလို့ရှိရင်နေထိတန်ပဲအလံပြူတော်ထောင်ချိန်ရမယ်မထင်ဘူးမိုင်းချက်ကိုအမဲဝိုင်းဖြက်ချက်ကတော့လက်ကုံအောင်မယ်ခုတလောစခန်းသိမ်းရင်ဟောင်းဝင်စာကြီးတွေပါကြံခင်းစေးမပါပဲရကုန်ကြပြီဝယ်ကန်းသူချင်းလန်းဆိုတာကြီးကလည်းစွတ်မိုက်ပဲဘာဘူးတို့ကော်ပီပေးချက်ကလည်းအလွန်ကြီးကိုဒီကရှေ့ရှောင်းနေဘူးတော့ဝစ်ကျင်းတဲ့ကကောင်းနေနဲ့ဘာဘူးတို့မဆက်ဆံနဲ့တော့ဆိုတဲ့အထနယ်ဇက်တွေကိုတစ်ခုပြီးတစ်ခုဗိုလ်တပ်ပုအတွက်ကတော့လေပြုတ်ပြုံပြီးရင်ပြုံမယ်ဗျာဒီကြားထဲတာကောကလည်းနယ်ဇက်မှာသွေးပူလေးကျင်ကန်စလုံနေလေရဲ့ဘာထားလဲတော့မသိဘူးဟိုတလောကလည်းစီလုံးလူမှုကွန်ရက်မှာမင်းအောင်လိုင်းရဲ့တက်ရဲ့တီနေရတွေအင်အားတွေကိုထတင်တော့တာပဲငါတို့ပြင်းမှုအတွက်တမင်တကာများမြေပုံအညွှန်းချပေးလိုက်သလားမသိဘူးတွေးမိတော့တာကောကတော့လိုင်းကျသွားပြီထင်တယ်ဂျပူကိုဟဲနင်းသာလူမိုက်ဒူးစရိုက်တော့ဆိုပြီးတော့စွန့်ကန်ပစ်ထုတ်လိုက်ပြီးနဲ့တူပါတယ်ဂျပူကိုဖြုတ်ဖောင်ပြားကိုတင်းကြားပြက်ဆိုရဖွဲ့ဖို့ကြံစီနေတယ်ဆိုတဲ့သတင်းကလည်းကြားနေရတယ်အဲ့မှာဖောင်ပြားကလည်းမအားဘူးမှတ်နေလားလှုပ်ချင်မှုဆိုပြီးညင်းတဲ့ဖောင်ပြားဆိုတာဘာပြောင်းဆိုတာကတော့ဦးသိန်းစိန်ကိုပြောတာပဲလေအေးလေဒီအစင်နဲ့ဒီအစင်ကလည်းလှုပ်เสียလားအနေထိုင်မတက်ဘူးဆိုရင်သူ့ဘာရောကြိတ်ခံနေရတော့မှာငါတို့ဘက်ကတော့ဘာလာတောင်းမယ်အကုံစစ်ခွေးမှန်သမျှတော့ယူနေပူနဲ့ဝိုင်းပတ်ဖို့အသင့်ပဲပြောလက်စနဲ့တလက်စတဲ့မူဒီဖြစ်เสียလေးတွေကိုပြောရရင်ဇွမ်းကကြမ်းမဲ့ရမ်းမဲ့အထားနဲ့အမေချမ်းပင့်ကနာပေးတဲ့ဗျာကြွလာတာကဦးရှင်ကြီးကန်ဆိုးသူကတော့ငပြူးဖြစ်နေတယ်စနိုက်ပါစာမိပြီးမပြန်လန်းကိုကြွမြန်းသွားပါလေရောလား
မပြူတွေကလည်းဒီရဲ့ပိုင်းမှာအတော်ကိုကန်စာတာကတက်နေတယ်တနေ့ကလည်းငါတို့ PD ရဲ့2ယောက် James Bond အထာနဲ့အလင်းဝင်ကြီးအောင်စောင်းပြူကောင်းဆောင်နေနဲ့ချွေရနောက်ပါတသိန်းကိုပြင်းပြီးတော့မိခင်တက်ရင်ကိုအရောက်ပြန်လာနိုင်တယ်မင်းရှင်ကတော့အားလုံး compliment ပဲစွတ်မိုင်နေရောဖျားသုံးစု beauty parlor မှာလည်း agent ဆိုတဲ့ပုံမှု agent သွားတဲ့တဲ့ရင်ကလည်းကျွတ်စင်ကြီးအလောင်းပြင်တဲ့သူ့တော်မှာရေချိုးပေးရတက်တာပေါ့မသေးခင်တော့အလှတော်ပြင်ပေးသွားတဲ့ဗုဒ္ဓဘုတပည့်တွေကအဲ့လိုတော်မှာအမျှော်မြင်ကြီးတာဖြူမှာလဲရုပ်ဆဲရဲစုပ်တတိုက်ကလူလာဖမ်းတာငါတို့ PDF ကွန်မန်ဒိုတွေလက်ချက်နဲ့ဒူရဲစုပ်နေဝင်းထွန်းလဲသေတွင်းကိုဆင်မြန်းသွားတဲ့လေးရက်ဝရီအမျိုးလိုရှိတဲ့ဇီမာကလည်းတိုက်လေးပြေး40တဲ့စခန်း၄ခုကိုတိမ့်ပြလိုက်တာမတိုက်ရဘဲနဲ့စခန်း40ကထွက်ပြေးသွားကြတယ်ဘယ်လုံးစကားနဲ့ယူပြောရရင်တော့ဟပေးထားတဲ့ view ဟာပေါ့အကူထွန်းကတော့လဝါပြကရတာနဲ့တဲ့နိုင်ငံတော်ဆိုပြီးတော့မိမ့်မိန်ကြီးပြုံးနေတာတောက်ခွေးတွေကလည်းတစားကန်လှုပ်ထားဒိုင်းကလှုပ်ထားတဲ့ရဟန်းရှင်လူ100ကျော်ကိုလည်းအကူထွန်းကကဲထုတ်ပြကြတယ်ဂါဇာတောင်မှအဲ့လောက်မစွမ်းနိုင်ဘူးဂျပောင်ကူဂျပုကောင်ကတော့10ရက်လောက်ကိုတွင်းအောင်နေရာကနေလူလုံးထွက်ပြခြင်းအောင်စောင်းတယ်ဈေးုံမော်ကတိုးရှည်တွေကိုပြုံးလို့ရွှင်လို့အားပေးတဲ့ပေါ့ဂျာမီတလောက်ကအဲ့ပုံတွေကလည်းအဟောင်းနေတဲ့လိန်စရာမရှိအောင်မောင်အောင်မွေးကိုကြစ်ဆံပြီးကြစ်ပြီးထိုင်ကြစ်ဖို့ဝင်လေးနေတဲ့ကောင်မဟုတ်ဘူးအဲ့ဒါတော့မထူးဆန်းဘူးလေတကယ်ကသူ့ကိုယ်တိုင်ကမိုက်ကနေမူးမေလဲသွားပြီး ICU ထဲမှာလို့ဘာလို့ကြားနေရတယ်ဟုတ်မှာပဲအသိခံလိုက်ရတဲ့စခန်းအရေးတော့ကလည်းဂျပုရဲ့အပေါ်သွေးပဲလीညီနောင်3ပေါ်ရဲ့စုပေါင်းကသိမ့်ထားတဲ့စခန်းပေါင်းက200ကျော်အဲ့တော့ဂျပုရဲ့အပေါ်သွေးကြီးပေါင်ချင်းပေါ့အဲ့လောက်တော့အ ਨੇ ဆုံးတော့ရှိမှမယ်ဂျပောင်ကူဂျပုကောင်တော့ကတော့အဲ့မဲ့ဂျပုကိုတခုတော့မဖြစ်မနေချီကျူးရမှာတခုတော့ရှိတယ်ဒိုးပင်ရဲစခန်းကသူ့လူတွေကိုပြန်ဘုံချဲပစ်တဲ့အကွက်ကလည်းသူ့မှုလို့စွမ်းနိုင်တာသူ့လက်နဲ့ငါတို့လက်နဲ့ဖြစ်အောင်ကလည်းလှုပ်ပြတဲ့နေရာမှာလည်းတစ်ဖက်ကန်းခတ်သူကထူးချွန်တဲ့သူငါတို့အတွက်ထောက်ဖို့ကသူရှိနေလို့ဒါပေါ့နှုတ်မို့ဆိုလို့ရှိရင်ဒီလောက်ဖူလုံလိမ့်မယ်မထင်ဘူးစိုက်ကိတ်ကတော့မှဂျပုကိုခေါင်းကြီးနေရာကအစားထိုးဖို့ကမ်းလန်းတဲ့နေပြီကိုသွန်းနဲ့ခြေစွမ်းမှာတော့ခေါင်းကြီးလောက်တောင်မှဂျပုကပြင်းသနာတွေဖြစ်အောင်မှာဒီချိန်တလအတွဲမှာလဲဂျပုအောင်ဖေဖြစ်မဖြစ်ကလောင်းကြီးဖွင့်ရင်ဖူဂီတိုင်ကဒေဝါလီတောင်ခံသွားလိမ့်တလောကသိန်းစီရမိခဲ့တဲ့နှခမ်းကြီးရဲ့ manufacturing date ကိုပဲကြည့်လိုက်လေနိုဝင်ဘာ2023နဲ့အခုထုံးအခုရှေ့တန်းပို့နေရမကြခင်စစ်ခွေးတက်တိုင်းမီးကုံရန်ကုံခဲရန်ကုံနဲ့စမုံတုံးတော့မဲ့သဘောပဲတောက်တယ်နော်ကျင်စံကြောကိုထီလို့မို့စီလုတ်ကလည်းနေဆက်တကြောကိုတက်ဖြန့်ထားတဲ့ဟောင်ဝင်စာကြီးတွေတော့မှအပုံလိုက်တောင်စီပြီး ready လုပ်ထားတယ်ဒီတစ်ခါနဲ့ကြော်လာလို့ကတော့ဂျပုတော့ထုခံရပြီထင်တယ်မနေတဲ့မထိုင်တဲ့စံနာကလည်းတွားပြလိုက်သေးတာဟုတ်အဲ့ဒီတော့ပွဲကလှပြီးရင်လှနေပြီလေကိုလူတို့ရဲ့ရေးတော်ပုံကတကယ်ကိုအောင်နေပြီဒီအချိန်ဟာသမိုင်းသိရင်နေချင်မို့ငါတို့လည်းပါဝင်ကူညီကြဖို့နိုင်ရဝန်ထမ်းရင်တို့ကူပါစို့ညီမြသောနိုင်ငံတူတည်ကြစို့အမြင့်ကြီးပေးတဲ့သူဝင်းများလိုက်ပေါ်လေတို့အလုံးသားတွေအမြင့်ကြီးပေးတဲ့သူဝင်းများလိုက်ပေါ်လေယုံကြည်ရမလုံးသားတို့နဲ့မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျန်းဖက်စစ်ကောင်စီဟာလူထုအာဏာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးပြည်သူရန်သူတပွဲသဘောထားပြီးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်ကိုပြည်သူတွေအားလုံးအသိပါဒါတွေကိုဘာကြီးကလည်းသိရှိပြီးကျန်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုတားဆီးရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ဟာမြန်မာနိုင်ငံကသတင်းအချက်အလက်အမှန်တွေကို social platform မျိုးစုံကနေတစ်ဆင့်ပေးပို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြဲအသုံးပြုပြီးသတင်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာသတင်းစီးဆင်းမှုမြန်ဆန်တယ်လို့
Lemari, Varapia, Lena Zakari, Sarari, Piawin and the Kup Chitamo, Generone, Manganetri, Chelatri, Yawibo, Luabai. Jamba seconds here, Julum movie, that they can Tautaribu, Mankan, Tijaswa, Ishinabo, Luquis and Winjitana in official Facebook, Twitter, website, Sari platform, we are to say. Chain of Pini, the Yemen, Pinda San Shiva. Raja, Yidulurune, Manganetri, Chelatri, Tishibi, Yanle Piawin and Mudu. Luquis and Winjitana, social media platform, Joe, Tipe, Miss a page. Official Facebook Samina. Chella Manigo, Nayanaga Bumu Tishi, Ziname official Twitter account. Luquin Saya, Samuel Nimudu, China Tepini, Tishi Nazime official website. His social platform, the Chellery, and so Tishi Nabune, the Chellery, Yawi Name. Like and follow the close on Tabu, lower the John, Yidu, the Jessica Party as it.
တမနစ်အတွင်းသတင်းချင်းအစီအစဉ်ကနေကြိုဆိုပါရစေစစ်ကောင်စီ lobby မှိုင်းဝေ Telegram channel ကတော့အကြောင်းအရာမှတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုချင်းထည့်နေပါတယ်အဲဒါကတော့ MNDAA ကဘာသာရေးအဆောက်အုံတွေကိုပြစ်ခတ်နေတယ်ဆိုတာနဲ့105မိုင်မှာရှိတဲ့နန်းဟွမ်ဘုံကြီးကျောင်းတွေကိုလက်နက်ကြီးကြားရောက်ပောက်ကွဲလို့တန်ဃာတော်တွေဒဏ်ရာရခဲ့တယ်ဆိုပြီးတော့ပေါ်ပြခဲ့တာပါအဲဒီပို့ချပြန့်နှံ့မှုက like 983 view 4300ကျော် share 55နဲ့ comment 12ခုရှိတာကိုတွေ့ရပါတယ်ကျောင်းရကိုစစ်စစ်ကြည့်ရခါမှာတော့လွဲမနေတာကိုတွေ့ရပါတယ်လွတ်လပ်ပြီးအောင်ချိန်စိတ်ချရတဲ့သတင်းဌာနတွေမှာကစစ်ကောင်စီတက်ရှိတဲ့နေရာကို MNDAA က drone နဲ့တိုက်ခိုက်ဖို့လှုံ့ဆော်ရမှာစစ်ကောင်စီဘက်ကပြန်လည်ပစ်ခတ်ခဲ့တဲ့အတွက် drone ကဘုံကြီးကျောင်းလေးကိုကြာရောက်ပြီးပောက်ကွဲခဲ့တာဖြစ်တယ်လို့ဖော်ပြခဲ့ကြတာပါစစ်ကောင်စီဘက်ကတံပြန်ပစ်လို့ကြာရောက်ပောက်ကွဲတာကို MNDAA ကပဲလှုပ်တဲ့အောင်နဲ့မဟုတ်မမှန်ရေးသားခဲ့တာပါမိုင်းဝေ channel ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်တော့အစဆုံးလောက်ကျန်ဖန်တီးတင်ဆက်ချက်ပါသတင်းလာချင်းလာခွဲခြားသိမြင်ပြည်သူလူထုတရက်လုံးချင်းထက်ခံခြင်းပြီးမှကင်းဝေးပျော်ရွှင်နိုင်ကြပါစေဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လှန်ရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube channel, Facebook page နဲ့ website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Missima နဲ့ DTV တို့ရဲ့ satellite channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ် PVTV ရဲ့ YouTube channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိတဲ့ငွေတွေနဲ့တော်လှန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ငွေတိုက်စာချုပ်ကိုတစ်လလင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်ဒုຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လည်း facebook.com/ourspringsHero Facebook page ကနေပတ်ဆက်သွယ်ဝယ်ယူနိုင်ကြအောင်သတင်းစကားပါအပ်လိုက်ပါတယ်ရှင်